ငါရောက်ကြတယ်အခုချက်ချင်းကိကိရှိရှိနေတော့မနေငါဆုံဆုံနဲ့မနေလို့ရလားဟုတ်တယ်ဟာပြည်မျိုးသူတွေဆိုင်တယ်နော်အခုစိန်ကရီယာပြည်မျိုးရရှိနေပါတယ်ရွှေမင်းသမီးစူပါစင်တာမှာပါဒီစနေရက်23ရက်24ရက်25ရက်4ရက်တနင်္ဂနွေကျင်းပမှာပါဒီ4ရက်အတွင်းမှာဆိုလို့ရှိရင်ဒါ 50% off လကားစီနဲ့ရောင်းပေးနေပြီးတော့ဒါဒီ4ရက်ထဲမှာဝယ်တဲ့သူတွေကနောက်2လနေလို့ရှိရင်7,500နဲ့နှစ်ထပ်ကွန်7,500ကျေးဇူးတုံ့ပြန်ပွဲကြီးမှာဒါပါဝင်ကန်ဆန်းခွင့်ရမှာပါရှင်နှစ်ခန်းလေးကိုတက်ပြီးလို့ထော်ပြီးတော့ 1,2,3 ကိုကြည့်လေပေါ့နော်ရိုက်ကူးပြီးသွားတာလေကိုလို့တွေနဲ့ကိုပေါ့နော်ဆက်ပြီးသွားနေကြတာပေါ့နော်အခါကျတော့ဒီလိုမျိုးဒီ၃လောက်ဆိုလို့အရန်လဲချစ်ပြီးတော့အရန်လဲဆဲပြီးတော့အပေးခဲ့ကြတဲ့သူတွေကိုပေါ့နော်ပြန်ပြီးတော့မြင်ဖို့ဆိုတာကတော့ဒါမှမဟုတ်ငယ်ကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကိုပေါ့အလံဝေးနေတယ်ဒါပြည်မျိုးရိုက်ကူးမျိုးမှလည်းမဟုတ်ဘဲနဲ့ပြည်မျိုးကြီးလာရောက်ပြီးတော့ပေါ့နော်အပေးခံရတဲ့အချစ်ခံရတဲ့အစဲခံရတဲ့အတွက်လဲပေါ့နော်အရန်မဝမ်းသာပြီးတည်ပြီးပါတယ်ဒီတည်းနေဒီလိုထိတွေ့ခွင့်ပေးတဲ့အတွက်ငယ်ကျေးဇူးတင်ပါတယ်ဒါကပြည်ကိုကောင်းမရောက်ဘူးဒါပြန်မလို့ဒါနှစ်တင်ပါလေပြည်ဝင်ပြည်ထွက်စီးပွားတက်တယ်တဲ့ဟုတ်တယ်เนาะだぼเนาะだ youngnen zakka kali ya le bo no da pritat shi ma na athai ya aw mi kae de lo bo no aku lo myo zakai pi wa da law ma aku ti bo no da pritat de chit de sae pi de a paw ma da tu ma lo thong ya ni da a myai le da jesus tin ma de a lo that pi lo a pye ma that song mu twat bo no da sae pi ya da mama ngin ya that pi lo da nyama lo a pye ma ပေါ့နော်အခုလိုမျိုးလေဒါစုံစည်းခွင့်ထပ်ပြီးတော့ပေးတဲ့အပြင်ဒီလိုမျိုးဒီအထူးရောင်းအထူးဇေယျပွဲတော်ကြီးပေါ့နော်ဒါပြည်မို့နောက်တစ်ခေါက်ထပ်ပြီးတော့ရောက်လာအောင်လုပ်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ခုတင်ဆက်တင်ပြီးတော့မှနိုင်ငံကျော်စေရေးခွင်အာမဂန်စေရှိယရနာလက်ကစေတိုင်ကြီးရဲ့ကြည်မြုပ်မြေပြောင်းလဲရှင်ပွဲနဲ့အထူးပွဲမရှိအခမ်းအနားစတင်ဝင်လေချောင်းကြည်နာပါလေခင်ဗျာလည်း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 ထားတယ်ဒီတကြားနဲ့ကန်ဒီတကြားနဲ့ဘယ်နေအောင်ဆိုအေးစပီးတယ်နှစ်ခန်းလေးကိုတန်းပြီးလို့ထော်ပြီးတော့1 2 3 go ကြည့်ကိုရီးတော့လာတယ်သူကအခုစိန်ကရီယာပြည်မျိုးရရှိနေပါတယ်ရွှေမင်းသမီးစူပါစင်တာမှာပါဒီစနေရက်23ရက်24ရက်25ရက်4ရက်တနင်္ဂနွေကျင်းပမှာပါဒီ4ရက်အတွင်းမှာဆိုလို့ရှိရင်ဒါ 50% off လကားစီနဲ့ရောင်းပေးနေပြီးတော့ဒါဒီ4ရက်ထဲမှာဝယ်တဲ့သူတွေကနောက်2လနေလို့ရှိရင်7,500နဲ့နှစ်ထပ်ကွန်7,500ကျေးဇူးတုံ့ပြန်ပွဲကြီးမှာဒါပါဝင်ကန်ဆန်းခွင့်ရမှာပါရှင်နောက်စိန်စစ်ဆက်တွေရောရှင်စစ်ဆက်တွေရောလည်းတပါးလေးယူဆောင်လာပါတယ်တက်လက်စာတွေ certificateထုတ်ပြီးတော့ရောင်းပေးပါတယ်ဟုတ်အဲဆေးဂရီကတော့လေဒီဂျူလေးပေါ့နော်ဂျင်သွားနေတဲ့လမ်းပေါ့နော်ဒီတန်လွင်လမ်းပေါ်မှာဆေးဂရီစပြီးတော့ဆိုင်ခွဲနဲ့တွေ့နော်မှန်ငယ်ဆိုင်ခွဲဖွင့်နေတာအဲ့လိုဖွင့်နေတဲ့အချိန်မှာဒီနေ့ကဘာလို့ကားတွေကပေါ့နော်ပိတ်နေရလို့အဲ့လမ်းလေးကလည်းကြီးကျင်းလေးဒါလိုက်ကားကြီးကအမိုက်စားတဲ့လုံးဝလေအပြန်စားတယ်လို့မမှရလာကြဆိုလေဘာမို့လို့လဲပေါ့နော်နောက်တော့မှအဲ့ဒါဟိုဆိုင်ဖို့ကြီးတယ်ပေါ့အော်ဆေးဂရီပဲပေါ့နော်ကြောင်ညာတွေ့ဘူးတယ်အမိုက်စားကြောင်ညာထားတာဆိုပြီးရောလေတိုင်းငယ်တော့အာဒီပြားကြရေတို့စိုင်းစားချစ်သွအဲကက်စတမာရဲ့တစ်နှစ်အတွင်းမှာပေါ့နော်7,500ပေါ့နော်ဒါပေါ့နော်ဒီဘဲဖောက်ပြီးတော့ကန်ဆန်းဘဲဖောက်ပြီးပေးသွားမှာဖြစ်ပါတယ်ပေါ့နော်ပြီးတော့ဒီ၄ရက်အတွင်းမှာဝယ်ယူသွားတဲ့ကက်စတမာတွေအားလုံးကိုနှစ်ထပ်ကွန်းအနေနဲ့ပေါ့နော်နောက်2လမှာ7,500ထပ်ပြီးတော့ပေါ့နော်ဘဲဖောက်ပေးသွားမှာပဲဖြစ်ပါတယ်လို့ဟုတ်ကျွန်တော်တို့ဒီ၄ရက်မှာကျွန်တော်လည်းရှိမယ်တခြားနိုင်ငံကျွန်တော်ဥပညာရှင်တွေလည်းအများကြီးရှိမယ်ဒီပြည်မျိုးရှင်မင်းသမီးစူပါစင်တာမှာကျွန်တော်တို့ရှိပါမယ်။လာရောက်အားပေးကြဖို့ဖိတ်ခေါ်ပါရစေ။ပြည်မျိုးကပရိသတ်တွေ။နောက်ထပ်ပေါ့နော်ထပ်ပြီးတော့50ရာခိုင်နော်ဒီစကောက်50ရာပေါ့နော်။ဒါလက်ကားစီနဲ့ပေါ့။ဟုတ်ကဲ့
ပြီးတော့စိန်စစ်ဆက်တွေရွှေစစ်ဆက်တွေလည်းပါပြီးတော့တခါတည်းပေါ့တော့ပြန်ထုတ်ပေးသွားမှာပေါ့ဟုတ်ခါတည်းစစ်ပြီးတော့ခါတည်းကဲလက်မှတ်ခါတည်းပေါ့တင်ပဲတဲ့ပဲရောလက်မှတ်ပေါ့တခါတည်းထုတ်ပေးလိုက်မှာအဲ့တော့တကြောင်မလို့ပေါ့နော်ဒါစိန်စစ်မစစ်ကိုလည်းစိုးရိမ်နေကြလည်းမလိုပါဘူးလို့ဟုတ်ပါတယ်စိုးရိမ်ကြည် Thank you let you up DJကျူလီယာတော့ဗောနော်အခုဒါဒီအခုငကက်လေးကြီးကြည့်ထားဗောနော်အဲ့ထဲမှာမှကျူလီယာငကက်ဆိုလို့ရှိရင်တော့ဒီပွဲတွေဆိုရင်တော့ဒီလိုငကက်ကြီးရေလို့ဝတ်တယ်ဆိုပေမဲ့လည်းဒီကိုပုံမှန်လေးဗောနော်ထားသွားထားလာအမြဲတမ်းဝတ်ထားဖို့ကြတော့စိတ်တလုံးနဲ့လေးကိုလူးချင်တာအရင်အရှိမာတော့ကျူလီဝယ်ထားတာတော့ဗောတစ်ဖက်ကိုတရက်ဒီမပြည့်ဘူးဗောနော်အခုကျတော့တစ်ဖက်တရက်ဒီလေးများရှိမလားဆိုကြီးရေးတဲ့ရှာတော့တရက်ဒီကြော်တာကိုတွေ့သွားတာအားဆိုတော့တရည်တီမဟုတ်တော့တရည်တီကြော်ဝဲမရတော့မယ်ဒါအရင်ကြိုက်တယ်ဆိုမငယ်ရဲ့ပေါ့နော်ဒါလေးချူလေးပေါ့နော်ဝဲချင်ပါတယ်ဆိုပြီးအပြောနေတာအရင်ပီတီဖြစ်ပါတယ်ဒါမငယ်တို့ဆိုင်မှာဆိုလို့ရှိရင်ဒါအနုပညာရှင်တွေအများကြီးတကယ်ကိုဝဲကြတာပေါ့နော်အရှိမဆိုလို့ရှိရင်လည်းကိုတိုင်ရွန်းတို့ကိုအလင်းရောင်တို့အဲကိုတားငယ်တို့ဟိုအများကြီးပဲဝဲကြတယ်မငယ်တို့ဆိုင်မှာအခုလည်းချူလေးရဝဲမယ်ဆိုတော့မငယ်အရင်ဝမ်းသာပါတယ်ဆိုတော့တကယ်အခု 50% အဲလက်ကားစီးတခွန်းစီးနဲ့ရောင်းနေတဲ့အချိန်မှာတကယ်အရန်ကိုတန်ပါတယ်လုံးဝဈေးစစ်စရာမလိုတဲ့အဲတခွန်းစီးလက်ကားစီးနဲ့ရမှာမလို့အဲဒီချိန်မှာတော့ဝယ်ယူသင့်ပါတယ်လို့ဟုတ်ကဲ့ပါမအရန်တန်တယ်လीเนาะသူ 50% ဆိုရင်တရားဆိုရင်ပဲအဲ့ဆိုချူလေးရလည်းလေအမေဒီလေးရတွေ့ကိုရအောင်ပေါ့နော်အာချူလေးရလုတ်ပါအောင်လုတ်ပါအောင်ဆိုပြောနေတာဟုတ်ကဲ့ပါဘောခံနေကြလေဒီဆန်မယန်တန်လေးရှင်းစတော့ရင်တော့မဖြစ်ဘူးလားဆိုင်လို့ရှိနေတာဒီရနေညာဒါဆိုခဏတော့တိတ်ခံဆောင်နိုင်ပြီမနေကြစိန်ဧကရီလကားစိန်တိုက်ကြီးကဒီထပ်ပို့ပြီးတော့အာကန်ဆမ်းမဲတွေဒီစကောင့်တွေအများကြီးလုံးနိုင်ပါစေဒီအဲဒီထပ်မကဆိုင်ခွဲတွေဒီထပ်မကဆိုင်ခွဲတွေလည်းအများကြီးဖွင့်လှစ်ပြီးတော့အမျိုးတွေမှာရန်ကုန်မြို့မှာရောဒီထပ်မကဆိုင်ခွဲတွေဖွင့်လှစ်ပြီးတော့အများကြီးအောင်မြင်ပါစေအများကြီးအောင်မြင်ပြီးရောင်းရတဲ့အကောင်းဆုံးနဲ့ပေါ့နော်နှစ်တိုင်းနှစ်တိုင်းနှစ်တိုင်းမှာပေါ့နော်စိန်ဧကရီရဲ့လို့ပေါ့နော်အောင်မြင်မှုတရဖူစောင်းပြီးတော့လုံးဝပေါ့နော်ဒီရနချစ်သူတွေဆိုလို့ရှိရင်အကုန်လုံးကစိန်ဧကရီမှာစိန်ဧကရီဖြစ်နေအောင်လို့ပေါ့နော်ချူလေးအပါဝင်ဒီလိုဆိုလည်းအများကြီးကြည်ထားရဆိုဘယ်လိုမျိုးဖြစ်ပါစေအောင်မြင်မှုအများကြီးကိုသိပ်ပိုင်နိုင်ပါစေလို့ဟုတ်ဒီစိန်ဂရီစိန်တက်ကြီးကနေမျိုးလေးရမှစပြီးရကုံမျိုးကြီးထိပေါ့နော်စိုင်ခွဲတွေဒီထက်မကထပ်ပြီးဖွင့်လင်းပြီးတော့အဲစိန်ချစ်သူတွေရနာချစ်သူတွေပါဆက်ပြားမှာစိန်ဂရီဆိုပြီးတော့နံပါတ်1ဖြစ်တဲ့ဒီအောင်မြင်မှုတွေထပ်ပြီးရရှိပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ဟုတ်ဟဲ့ဖုန်းနဲ့ရောက်ဒီဘက်လှည့်လိုက်စမ်းပါဦးဒီဘက်ကိုလှည့်လိုက်စမ်းပါဦးအော်မမြတ်သူနေပြောတော့မနက်၄နာရီခြာပြီ morning exercise ဆိုဒါလား morning exercise ပါညာဒါလား morning exercise ပဲလေ exercise ပဲဟဲ့ရှင်တဲ့ငါကျွေးတဲ့လက်ဖက်တွေကစ်ကက်တွေကိုတော့စားပြီးတော့ဘာဖြစ်လို့ငါရောက်ကြောက်ပါနေထပ်ပြီးသိမ့်ပိုက်ချင်နေရတယ်ဘယ်သမားကဲရမဖြစ်နေရမဖြစ်နေကမြတ်သူအရင်ကြိုက်သွားလို့အဲ့ဒါငါဟာဟဲ့အော်တို့ကလည်းဖြစ်ခွင့်ရှိပါတယ်လက်ခံလားလုံးဝလက်မခံဘူးနေငါယောက်ျားနဲ့အခုချက်ချင်းကိတ်ကိတ်ရှင်းရှင်းနေတော့မနေငါအဆုံးမဆုံးနဲ့မနေလို့ရလားဟာကြားတယ်ဖြတ်ကြားတယ်ကွာ၃ချက်နော်၁ 2 3ကျင်းနေလားငိုလေရတူလာပြီရတူပြေးလာပြီဘာတွေဖြစ်ကြတာလဲအဲ့ပြကြရပြောနေအခုချက်ချင်းအိပ်ပြန်လာခဲ့ကိုကိုပန်းလေးနားမှာပဲနေနော်
ဒီစိတ်နှပတ်တန်ရလဲအရန်ဖွေးအရန်လာပြီးတော့လေယတနာတွေကလေအရန်ဟိုဘောတော့ဒီဟိုပြောမယ်အရန်ကြိုက်တဲ့ဂျူးလေးဆိုလဲလေပြိသက်တွေဆိုလဲကြိုက်မှာပါစင်ဂရီရဲ့ customer ဆိုလဲတကယ်ဟိုစင်ဂရီမှစင်ဂရီဖြစ်နေမယ်လို့လည်းယုံကြည်ပါတယ်ဟိုလာရောက်အားပေးပါလို့အခုရေးတယ်အများကြီးလည်းရှိပါအများကြီးလည်းတန်ပါတယ်လို့ဟုတ်ဟုတ်ကဲ့ပြည်မျိုးရှင်မင်းသမီးစုပါဆန္ဒမှာစနေနေ့13ရက်14ရက်15ရက်4ရက်တနင်္လာနေ့ပတ်မှာဖြစ်တဲ့အတွက်ကြောင့်ပြည်မျိုးကကစမများအလုံးမေလာရောက်ကြဖို့ဖိတ်ခေါ်ပါတယ်ရှင်ကျက်သိမ်းပေါင်း9000ကထူကိုစေရေဂရီလက်ကားစိတ်တိုင်းကြီးမှာစိတ်ဝင်ကြပါစို့စေရေဂရီနဲ့ဆိုရင်တော့အကြီးငယ်ဖြစ်လဲရပါတယ်အဲအဆင်ပြေပါတယ်โอเคだそういちょねคลีเลโกจนเราเมียตูอ่ะสิงอกรีเนี่ยช้อไล่ตาဖြစ်ပါတယ်อารมณ์ပြေလဲပါပြီတော့เจ็ดเต็มมา9000กันทูโหสิงอกรีละก้าสิงไดจีมาสิงเวจ้าบ่สู้